ကဲအားလုံးမင်္ဂလာပါဒီနေ့ကျွန်တော်သင်ပေးမယ့်သင်ခန်းစာကတော့ဒီ Excel 2010မှာ0နဲ့ပတ်သက်ပြီးတော့ပြဿနာလေးတွေဖြေရှင်းတဲ့သင်ခန်းစာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီနေရာမှာကျွန်တော်ရေးထည့်ပါမယ်0 0 0 0 0ဆိုပါတော့10နော်0 0 0 1အဲ့လိုမျိုးဆိုရင်လည်းရပါတယ်0 5လုံးတစ်လုံးရေးပါမယ်ဒါဆိုရင်သူက0အကုန်လုံးကပျောက်တော့ပါတယ်0 5လုံးပျောက်တော့ပြီးတော့တစ်လုံးပဲကျန်ခဲ့ပါတယ်ဒါဆိုရင်ဒီကောင်အကုန်လုံးကိုကျွန်တော်တို့က0ကိုရောယူမယ်0 0 0 1အဲ့လိုမျိုး position နဲ့ဆိုရင် keyboard ပေါ်က control 1ကိုနှိပ်ပြီးတော့ format cells မှာ format cell dialog box ကိုခေါ်ယူပြီးတော့ပြင်လို့ရပါတယ်နောက်ထပ်တစ်ခုက control 1မနှိပ်ဘဲနဲ့ control shift p control shift p ဖြင့်လည်းခေါ်လို့ရပါတယ် control 1နဲ့လည်း format cell dialog box ကိုခေါ်လို့ရပါတယ်နောက်ဒီကောင်က control shift p ပါ control shift p နဲ့လည်း control shift p ဒါဆိုရင်လည်း format dialog box ကိုခေါ်လို့ရပါတယ်နောက်ထပ်တစ်ခုက control shift f ဖြင့်လည်းခေါ်လို့ရပါတယ် control ဒီနေရာမှာ select ပဲ control shift f ဒါဆိုရင်လည်းခေါ်လို့ရပါတယ်ဒါဆိုရင် format ဆက်ခေါ်တဲ့shortcut က3ခုရှိပါတယ်နေရာကတော့၄နေရာအပြင်ရှိပါတယ် home ကိုသွားပါမယ် found ဆိုတဲ့ခေါင်းစဉ်အောက်မှာဒီ down လေးက format ဆက်ကိုနှိပ်ပေးလိုက်လို့ရှိရင်လေ format cell dialog box လေးရလာပါတယ်နောက်တစ်နေရာကျတော့ home ခေါင်းစဉ်ရဲ့အောက်မှာ alignment ဆိုတာရှိပါတယ် alignment ကိုတစ်ချက်နှိပ်လို့ရှိရင်လေသူကဒီ format cell dialog box ကြားပါတယ်နောက်ထပ်တစ်နေရာကျတော့ home ခေါင်းစဉ်ရဲ့အောက်မှာ number ဆိုတာရှိပါတယ်အဲ့ဒီ number ကိုပဲကိုက format နှိပ်လိုက်လို့ရှိရင် format cell dialog box လေးကြားလာပါတယ်ဒါဆိုရင်တစ်နေရာနှစ်နေရာသုံးနေရာနောက်ထပ်တစ်နေရာကျတော့ဒီ cells ရဲ့ dialog box cells နားမှာပေါ့နော် format cell ကောင်းစဉ်ရဲ့အောက်မှာ home ကောင်းစဉ်ရဲ့အောက်မှာ cell ကောင်းစဉ်ရှိပါတယ်ဒီ cells box ထဲမှာပဲ format cell ဆိုတာဒီအောက်ဆုံးမှာရှိပါတယ်ဒီကောင်လေးကိုနှိပ်လိုက်လို့ရှိရင်လည်းအဆင်ပြေတာပေါ့နော်ရတယ်အဲ့လိုမျိုးဆိုရင် format cell dialog box ကိုခေါ်ယူတဲ့နေရာအပြင်၄နေရာ found ရဲ့ alignment ရဲ့ number ရဲ့ cell format cell ရဲ့ဆိုပြီးတော့၄နေရာရှိပါတယ်shortcut အပြင်ဆိုရင် control 1ခေါ်လို့ရပါတယ် control 1ပြီးရင် control shift ပြီး format cell dialog box ကိုခေါ်လို့ရပါတယ် control shift f ဆိုပြီးတော့လည်း format cell dialog box ကိုခေါ်လို့ရပါတယ်ဒါဆိုရင်ကျွန်တော်အနေနဲ့နောက်ဆုံးအနေနဲ့ခေါ်မှာက control 1နဲ့ပဲခေါ်ပါမယ် control 1နဲ့ခေါ်ပြီးရင် number ကိုထည့်တော့ပါတယ် number မှာကျွန်တော်တို့က number မှာကြတော့ဒီ number လေးကိုရွေးပေးပါမယ်ဒီလိုဒီ number မှာကိုလိုချင်တဲ့ number တွေမပါဘူးဆိုရင် custom ကိုရွေးပေးလိုက်ပါဒီ custom ဆိုတဲ့နေရာမှာကျွန်တော်တို့ကရိုက်ထည့်ရမှာကဒီနေရာမှာ number ဘယ်နှလုံးသုံးချင်လဲ6လုံးဆိုရင်6လုံးရိုက်ထည့်ရမှာဖြစ်ပါတယ်9လုံးဆိုရင်9လုံး10လုံးဆိုရင်10လုံးရိုက်ထည့်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီနေရာမှာ0 5လုံး1လုံးရေးမှာဖြစ်တဲ့အတွက်0ကို5လုံးရိုက်ထည့်ပါမယ်1 2 3 4 5ရိုက်ထည့်ပါတယ်ရိုက်ထည့်မှာဒီမှာလေး sample လေးထွက်လာတာပေါ့နော်ပြီးတော့ okay နှိပ်လိုက်လို့ရှိရင်0 5လုံး1လုံးဆိုပြီးတော့ရပါတယ်တကယ်လို့အောက်ကကောင်လေးတွေကိုလိုချင်နေဆိုရင်တော့ကျွန်တော်တို့ဆွဲချပေးလိုက်ပေါ့နော်ဒါဆိုရင်အကုန်လုံးဒီ0 5လုံး1လုံးကို1 2 3 4 5လုံးချင်နေဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ face series ကိုတော်လို့ရတာပေါ့နော်သို့မဟုတ် home ကောင်းစဉ်ရဲ့အောက်မှာပဲကျွန်တော်တို့ face တွေက series ဆိုတာရှိပါတယ် series မှာ1ကနေဘယ်လောက်ထိထားမလဲ1 2 3 4စနစ်ထိထားမယ်ဆိုရင်1ဒီမှာ stop value မှာစနစ်လို့ထားပေးရမှာရိုက်ပေးရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကဒီကောင် row နဲ့တော့မလား column နဲ့တော့မလား column ဆိုရင် column ပေါ့နော် okay နှိပ်ပေးလိုက်လို့ရှိရင်1 2 3 4 001 0002 0004 0005ဆိုပြီးတော့ကျွန်တော်တို့လိုချင်တဲ့ number လေးတွေယူလို့ရပါတယ်ဒါပေမဲ့ဒီဘက်မှာတကယ်လို့000 ငါတက်လို့ရိုက်ထည့်ရှင်နေဆိုရင်ဥပမာ0000 051ရိုက်ထည့်ပါမယ်ဒါဆိုရင်0လေးလုံးနဲ့ခဏနှလုံး enter ခေါက်လိုက်ပါ
ဒီနေရာမှာလည်းဘာဖြစ်မလဲဆိုတော့ကျွန်တော်တို့က0ပြောင်းနေပါတယ်အဲ့0ပြောင်းနေတဲ့နေရာလေးတွေကိုကျွန်တော်တို့ဘာလို့ပြရမလဲ control 1နဲ့နေပြီးတော့ number ကိုတော့ number မှာရိုက်ထည့်ဖို့အတွက် number မရှိဘူးကိုလိုချင်တဲ့ number မရှိဘူးဆိုရင်တော့ custom ကိုတော့ပြီးတော့0ဘယ်နှလုံးရိုက်ထည့်မလဲ6လုံးရိုက်ထည့်လိုက်ပါ0000006လုံးရိုက်ထည့်ပြီးတော့ okay နေပြလိုက်ပါဒါဆိုရင်ပေါ်လာပါပြီသူ့ကိုကျွန်တော်တို့ဆွဲလိုက်လို့ရှိရင်ဒါဆိုရင်အကုန်လုံး00051ဖြစ်နေပါတယ်အဲ့ဒါကို001100052လို့ရှိနေဆိုရင်ဒီအောင်လင်းမှာ down လေးမှာ auto fill option ဆိုတာရှိပါတယ်အဲ့နေရာမှာ fill series ကိုရွေးပေးလိုက်ပါ fill series မှာ00051 00052 0053ဆိုပြီးတော့ fill series လိုက်ကြားလာပါလိမ့်မယ်ဒါဆိုရင်ဒီ0ပြဿနာလေးကိုရှင်းတယ်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်